မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာကျွန်တော်ဖုန်းကို flight မှုလေယာဉ်မြန်မှုချထားပြီးတော့ internet သုံးလို့ရမယ်နည်းစနစ်လေးကိုကျွန်တော်မျှဝေသွားမှာဖြစ်ပါတယ်အကျိုးကျေးဇူးကတော့ကျွန်တော်တို့ internet သုံးနေစဉ်မှာဖုန်းဝင်လာတာတို့မရှိတော့ပါဘူးခင်ဗျာနောက်တစ်ခါမိတ်ဆွေတို့အနေနဲ့အထူးသဘောကျနိုင်တာကတော့ internet speed ပိုကောင်းလာတာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ internet ကိုကျွန်တော်တို့ flight မှုချပြီးမဲ့ internet သုံးလို့ရနေတာပဲဖြစ်ပါတယ်ခင်ဗျာသူ့မှာအားနည်းချက်ကလေးတစ်ခုတော့ရှိပါတယ်အဲ့ဒါကတော့ data ပိုစားပါတယ်ခင်ဗျာဟုတ်ကဲ့မိတ်ဆွေတို့ game ဝါသနာရှင်များအနေနဲ့ကို game ဆော့နေတော့မှာဖုန်းဝင်လာတဲ့အနှောက်အယှက်မျိုးကင်းဝေးမယ်ဆိုရင်တော့ flight မှုချပြီးတော့ internet သုံးတဲ့ internet လေးကိုအသုံးပြုလို့ရပါတယ်ခင်ဗျာတာမန်သုံးတဲ့မိတ်ဆွေတွေအတွက်လည်းကျွန်တော်တို့ internet speed ကပိုကောင်းလာတဲ့အတွက်ကြောင့်ဒီ internet ကိုအသုံးပြုမယ်ဆိုရင်လည်းအသုံးပြုနိုင်ပါတယ်ခင်ဗျာအဲ့ဒါကိုဘယ်လိုလုပ်ရမလဲဆိုတာကျွန်တော်ဒီဗီဒီယိုလေးထဲမှာမိတ်ဆွေတွေကိုမျှဝေသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ပထမဆုံး flight မှုလို့ခေါ်တဲ့လေယာဉ်မြန်မှုကိုအရင်ချထားလိုက်ပါခင်ဗျာကျွန်တော်တို့ဖုန်း application နဲ့ဝင်လိုက်ပါခင်ဗျာပြီးရင်ဒီမှာကျွန်တော်တို့ star head 4636 head star လို့ရိုက်ုံနေရရမှာဖြစ်ပါတယ်ဆိုရင်ဒီပုံစံမျိုးကြာလာမှာဖြစ်ပါတယ်ဖုန်း information 1နဲ့ဖုန်း information 2ဆိုပြီးတော့အောက်မှာ wifi information ဆိုတာရှိပါတယ်အဲ့ဒီထဲမှာအပေါ်ကဖုန်း information 1ဖုန်း information 2ဆိုတာ SIM card 1နဲ့လုံးမလား2နဲ့လုံးမလားဆိုတဲ့သဘောဖြစ်ပါတယ်ဖုန်း information 1နဲ့ကျွန်တော်မိတ်ဆွေတို့ကိုလုပ်ပြမှာဖြစ်ပါတယ်ဟုတ်ကဲ့ဒီလိုပုံစံမျိုးကြာလာမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီ mobile radio power ဆိုတဲ့ဟာလေး off ဖြစ်နေပါတယ်အဲ့ဒါလေးကိုကျွန်တော်တို့ on ပေးရမှာဖြစ်ပါတယ်ခင်ဗျာပြီးရင်ပေါ်ဆွဲတင်လိုက်ပါခင်ဗျာဒီမှာ more ဆိုတာရှိပါတယ်အဲ့ဒါလေးကိုဝင်ပြီးတော့ enable data connection ဆိုတဲ့နေရာလေးကိုကျွန်တော်တို့နှိပ်ပေးရမှာဖြစ်ပါတယ်ဟုတ်ကဲ့ဆိုရင်ဒီမှာကျွန်တော်တို့ခဏစောင့်ရမှာဖြစ်ပါတယ်ခင်ဗျာပြီးရင်ကျွန်တော် back key နဲ့ပြန်ထွက်မှာဖြစ်ပါတယ်flight မှုလေးတက်နေတာကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ flight မှုတက်နေတယ်ဆိုရင်တော့ internet ကမရှိတော့ဘူးဆိုတဲ့သဘောဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော် VPN နဲ့စမ်းကြည့်မှာဖြစ်ပါတယ် VPN ချိတ်မချိတ်ဆိုတာကျွန်တော်မိတ်ဆွေတို့စမ်းပြမှာဖြစ်ပါတယ်ခင်ဗျာ Siphon လို့ခေါ်တဲ့ application နဲ့ဝင်ပြီးတော့ကျွန်တော်စမ်းကြည့်မှာဖြစ်ပါတယ်အပေါ်မှာလေယာဉ်မြန်မှုဖြစ်နေပါတယ်ခင်ဗျာဟုတ်ကဲ့အပေါ်မှာလေယာဉ်မြန်မှုဖြစ်နေတော့လဲ flight မှုဖြစ်နေတော့လဲအခုကျွန်တော် VPN ဟာ connect ဖြစ်သွားပြီဖြစ်တယ်ဆိုတာမိတ်ဆွေတို့မြင်ရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ခဏလောက်စောင့်ကြည့်ပါခင်ဗျာ VPN ဟာ flight မှုမှာအလုံးမလုပ်ပါဘူးခင်ဗျာဟုတ်ကဲ့အခု flight မှုဖြစ်တော့လဲပဲ VPN ဟာ connect လုပ်နေပါပြီခင်ဗျာဟုတ်ကဲ့ connect ဖြစ်သွားပါပြီဟုတ်ကဲ့ကျွန်တော်တို့ Facebook ကိုဝင်ကြည့်မယ် flight မှုနဲ့ကျွန်တော်တို့ internet သုံးတာရမရ flight မှုနဲ့ internet သုံးခြင်းဟာကျွန်တော်တို့အောင်မြင်တယ်မအောင်မြင်ဘူးဆိုတာကျွန်တော်တို့ဒီမှာဝင်ကြည့်မှာဖြစ်ပါတယ်ဟုတ်ကဲ့ Facebook ထဲဝင်ကြည့်မှာဖြစ်ပါတယ်အပေါ်မှာမိတ်ဆွေမြင်တဲ့အတိုင်းပဲ flight မှုဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီမှာ Facebook ကအလုပ်လုပ်နေပါပြီအလုပ်လုပ်နေပါပြီခင်ဗျဟုတ်ကဲ့ဒါလည်းမကဘူးကျွန်တော်တို့ YouTube ကိုသွားကြည့်အောင်မှာဖြစ်ပါတယ် YouTube မှာအလုပ်လုပ်လားမလုပ်ဘူးလားဆိုတော့ကျွန်တော်တို့ကြည့်မှာဖြစ်ပါတယ် YouTube ထဲကိုဝင်လိုက်ပါခင်ဗျာခဏလေးစောင့်ပါဟုတ်ကဲ့ YouTube ဟာလည်းပဲပုံမှန်တိုင်းပဲအလုပ်လုပ်နေပါခင်ဗျာဟုတ်ကဲ့ခင်ဗျာမိတ်ဆွေများကိုဒီနေ့ကျွန်တော်လေယာဉ်မြန်မှု flight မှုတင်ထားတော့လည်းပဲ internet သုံးလို့ရတဲ့ နည်းစနစ်လေးတစ်ခုကိုကျွန်တော်မိတ်ဆွေတို့ဝင်ပြလိုက်ရပါတယ်ခင်ဗျာကျွန်တော်တို့
flight မှုချထားတဲ့အတွက်ကြောင့်ညီသည့်ဖုန်းကောမှဝင်လာမှာမဟုတ်တော့ပါဘူးခင်ဗျာ internet speed ကလည်းပို့ပြီးတော့ကောင်းလာမှာဖြစ်ပါတယ်ဟုတ်ကဲ့ဒီဗီဒီယိုအမိတ်ဆွေတို့အတွက်အကျိုးရလဒ်တစ်စုံတရာရမယ်ဆိုရင်ကျွန်တော်ဒီဗီဒီယိုလေးကိုဖန်တီးရတဲ့ကြောင့်အထူးပဲဝမ်းသာပါတယ်ခင်ဗျာအားလုံးပဲရှင်လန်းချမ်းမြေပါစေ